အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း 233 channel မှာပြန်လည်ကြိုဆိုလိုက်ရပါတယ်ကျွန်တော်ဒီကနေ့မှာကတော့မိတ်ဆွေတို့ကိုဒီရှေ့ကပြထားတဲ့ပုံလေးတိုင်းပဲ3963 3D ကနေရရှိတဲ့ခဏကနေကျွန်တော် 2D မွေးကွက်ကိုဒီဗီဒီယိုလေးမှာအစားဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကကျွန်တော်ရဲ့ channel ကို subscribe မနေရသေးဘူးဆိုရင်တော့ဒီမှာရှိတဲ့ subscribe button လေးကိုတစ်ယောက်တစ်ချက်နှိပ်ပါမယ်နော်ပြီးလို့ချင်းကျွန်တော် channel လေးမိတ်ဆက်ပေးဦးမယ်နော်ကျွန်တော်ဒီ channel မှာဆိုရင်ကျွန်တော်တို့အပူနဲ့ပတ်သက်တာတွေပြီးရင် 2D တွက်နီးတွေကျွန်တော်တို့အပူကနန်းတွေဘေးချိန်မှာဆင်းတက်တာတွေရောကျွန်တော်တို့ဟို20ဘောင်းစုံနေပေါ့เนาะကျွန်တော် 3D ခဏန်းတွေရောကျွန်တော်အစုံကျွန်တော်ဒီ channel မှာတင်ထားရပါတော့အဲ့တော့မိတ်ဆွေတို့ဗီဒီယိုအဲ့ဗီဒီယိုကြည့်ကျင်နေဆိုလို့ရှိရင်ကျွန်တော် channel တက်ဝင်မယ်ပြီးရင်ဒီ formula လေးကိုတစ်ချက်နှိပ်ပြီးတော့ဒီအောက်မှာကြားရတဲ့ခဏန်းနဲ့မိတ်ဆွေတို့ကြိုက်တဲ့ဗီဒီယိုတွေကိုကြည့်ရှုပေးလို့ရပါတယ်เนาะပြီးလို့ရှိရင်ကျွန်တော်ဒီဗီဒီယိုလေးမှာက 3D အရင်ဘက်ကကျွန်တော်တွက်ပြပေးခဲ့တဲ့ကျွန်တော် site လေးလဲကျွန်တော်ပုံမှန်တွက်နေကြပါတော့ပုံမှန်တွက်နေကြ 2D မွေးကွက်ထုတ်တဲ့ site လေးလဲပါမယ်ပြီးရင်နောက်တဲ့တစ် site လေးကိုလည်းကျွန်တော်ဒီဗီဒီယိုလေးမှာထပ်ပြပေးထားတယ်ပေါ့เนาะဒါမိတ်ဆွေတို့အတွက်ဟိုအရာနေတယ်ပြောလို့ရတယ်ပြီးလို့ရှိရင်ကျွန်တော်ပို့ပြီးတော့တိကျမှန်ကန်အောင်လို့ကျွန်တော်ထည့်ပေးထားခြင်းဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကကျွန်တော်ဒီဗီဒီယိုလေးမကြော်ဘဲနဲ့ကြည့်ရှုပေးမှရပါမယ်အဲ့တော့ဗီဒီယိုလေးမကြော်ဘဲနဲ့အစားဆုံးကြည့်ရှုပေးကြပါဦးခင်ဗျာโอเคပါကျွန်တော်ဆိုတော့ဗီဒီယိုလေးကနေပြန်လဲကြိုဆိုလိုက်ရပါတယ်เนาะကျွန်တော်ဒီမှာဆိုရင်တော့ခေါင်းစဉ်လေးထိုးထားတယ်ကျွန်တော်ဒီနေ့ပြပြင်မှာကျွန်တော်နည်းနည်းလေးဟိုဟာရင်လုံမဟုတ်ပါတော့ရင်လုံမဟုတ်စာချင်တော့ကျွန်တော်လက်နဲ့ရေးပြီးတွက်ပြပေးလိုက်တယ်ဒီကနေ့မှာကတော့ကျွန်တော်လက်နဲ့ရေးပြီးတွက်မပြတော့ဘူးကျွန်တော်တချို့ကလည်းမမြင်အောင်ပါညာပြောကြလို့ကျွန်တော်ဒီကနေ့မှာကတော့ကျွန်တော်တွက်ပြပြီးသားဟာလေးကိုကျွန်တော်ရိုက်ကြတယ်ပြီးလို့ရှိရင်ကျွန်တော်အဲ့ကနေပြီးတော့ခဏထုတ်တာလေးကိုကျွန်တော်ရှင်းပြပြမယ်ဗီဒီယိုမကြော်မနဲ့ကြည့်ပြီနော်တော့ခေါင်းစဉ်မှာဆိုတော့ကျွန်မ3963ကနေ 2D မွေးကွက်ဆိုပြီးကျွန်တော်ထိုးထားတယ်နော်ပြီးလို့ရှိရင်ကျွန်တော်အရင်တွက်နေကြကျွန်တော်မွေးကွက်ထုတ်နေကြ site လေးပဲကျွန်တော်ရင်းစပြပြမယ်ပြီးနောက်တစ် site ကိုလည်းကျွန်တော်ထပ်ပြပေးတယ်နော်ကြာတော့ကြည့်မယ်ကျွန်တော် 3963 လေးကိုကျွန်တော်ပေါင်းပြပါမယ်3963လေးပေါင်းတော့ကျွန်တော် 3963 ရဲ့3ရဲ့ပေါင်းတော့6လေးရရှိပါတယ်ဗျာနော်ပေါင်းခြင်းရရှိတဲ့ကိုလေးကိုကျွန်တော်တို့ကဒီ36လေးမှာပြန်ပြီးတော့စားပါတယ်36လေးပဲ36လုံးမှာပြန်စားမယ်ဆိုတော့ဒီမှာအလီရနှလုံးမှာဝင်လို့မရတော့ကျွန်တော်9 3ရဲ့3ဝင်တဲ့အခါမှာကျွန်တော်တို့6ကျွင်းနေတယ်မနော်အဲ့တော့6ကျွင်းနေဆိုရင်6ကဆက်ဝင်လို့မရတော့ကျွန်တော်ဒီမှာ3ဆက်ပြီးဆွဲချထားတယ်3ဆက်ပြီးဆွဲချထားတဲ့အချိန်မှာကျွန်တော်တို့6လေးနဲ့ဝင်မယ်ဆိုလို့ရှိရင်9 9 63ဖြစ်တဲ့အတွက်ကျွန်တော်တို့တစ်ခါတည်းပြတ်သွားတယ်ပြတ်သွားတော့ကျွန်တော်အကျွင်းလင်းပါကျွန်တော်တို့ဘယ်လောက်ကျွင်းထားလဲကျွန်တော်တို့3ညကျွင်းထားပါလိမ့်မယ်နော်အဲ့ဒီက3ညနေရမှာကျွန်တော်တို့ခဏကဘယ်လိုယူရမလဲဆိုလို့ရှိရင်ကျွန်တော်တို့ထုံးစံတိုင်းလေးပဲကျွန်တော်တို့ပေါင်းခြင်းလေးရရှိတဲ့ကိုလေးတစ်လုံးကိုလည်းကျွန်တော်တို့ယူပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအပေါ်မှာရရှိထားတဲ့ကျွန်တော်တို့ဟိုဒီ3ညခုံပေါ့နော်3ညခုံလေးကိုယူပါမယ်ပြီးရင်ကျွန်တော်အောက်မှာကြမ်းရှိရတဲ့ကျွန်တော်တို့ဒီအကျွင်းလေး3ညကိုလည်းယူပါမယ်အဲ့တော့အဲ့ဒီ3လုံးဆိုရင်6ရဲ့3ညခုံရဲ့ဒီအောက်က3ညလေးရရှိပေါ့နော်အဲ့ဒီကဟာလေးကိုယူပြီးတော့ကျွန်တော်တို့ဘာပြောမပြရဘူးလေထုံးစံတိုင်းလေးပဲကျွန်တော်ထိုင်းနှက်ခတ်ပြောင်းပြရမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာထိုင်းနှက်ခတ်လေးကိုလည်းကျွန်တော်အစားအဆုံးရေးပေးထားပါတယ်နော်။ဒါဆိုကျွန်တော်ချက်ကြည့်အောင်။3963ကိုပေါင်းတော့ကျွန်တော်6လေးရရှိပါတယ်။6ကိုကျွန်တော်ထိုင်းနှက်ခတ်ပြောင်းပါမယ်ဗျ။အားလုံးကထိုင်းနှက်ခတ်ရေဟိုဘာညာမသိဘူးဆိုလို့ရှိရင်လည်းကျွန်တော်တင်ပေးမယ်နော်။အဲ့တော့ကျွန်တော်ထိုင်းနှက်ခတ်ကကျွန်တော်6ရထိုင်းနှက်ခတ်တစ်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာတစ်ဆိုပြီးကျွန်တော်ခဏတလုံးမွေးခွက်ရပါတယ်။ကဲနောက်တစ်ခုကကျွန်တော်ပွားရရှိလာတဲ့3963။3963ကိုပေါင်းတော့ကျွန်တော်ခွန်ရပါတယ်။ခွန်လေးရရှိပါနော်။အဲ့ဒီကခွန်ကိုကျွန်တော်ထိုင်းနှက်ခတ်ပြောင်းမယ်။ခွန်ရထိုင်းနှက်ခတ်ကကျွန်တော်3ညဖြစ်ပါတယ်ဗျာနော်။ဒါဆိုရင်တော့ကျွန်တော်တို့ဒီမွေးခွက်ကတည့်ရ3ညနှလုံးရရှိပြီပေါ့နော်နောက်တစ်ခုကကျွန်တော်တို့အဆုံးမှာကျန်တဲ့အကျွင်းလေးက3ညဖြစ်ပါတယ်အဲဒီကအကျွင်း3ညကိုထိုင်းနှက်ခတ်ပြောင်း3ညရဲ့ထိုင်းနှက်ခတ်ကခွန်ဖြစ်ပါတယ်ဗျာနော်အဲ့တော့ကျွန်တော်တို့ရရှိထားတဲ့ကဏ္ဍလေး3လုံးကဘာဖြစ်သွားမလဲတည့်3ညခွန်ဆိုတဲ့ကျွန်တော်မွေးကဏ္ဍ3လုံးရရှိပါတော့အဲဒီကတည့်3ညခွန်လေးကိုကျွန်တော်ကဒီမှာမိတ်ဆွေတို့တက်ကျွန်တော်တည့်3ညခွန်လေးကိုဒီမှာဒီတတိကံလေးနဲ့ပြလိုက်တယ်ဗျနော်အဲ့တော့တတိယခွန်လေးကိုကျွန်တော်တို့ကဒီမွေးကွက်ပြန်ပြီးခွေလိုက်တဲ့အခါမှာကျွန်တော်တို့တို့ဒီမွေးကွက်3ကွက်အနေနဲ့ဘာရရှိလဲဆိုလို့ရှိရင်ဒီမှာနော်ကဲကဏ္ဍလေးကနည်းနည်းလေးငယ်သွားတာမသိနော်ကဲတော့ကျွန်တော်ကြည့်ပြမယ်တတိယခွန်ကိုကျွန်တော်တို့ဒီမွေးကွက်အနေနဲ့ခွေမယ်ဆိုရင်1ရဲ့3ညဆိုတော့တတိယအဲ့တော့တတိယခွန်ဆိုခွန်ရဲ့3ညဆိုတော့ကျွန်တော်တို့ခွန်3ညဆိုတော့ကဏ္ဍအပေါ်က1ရဲ့ခွန်ရဲ့ဆိုတော့ကျွန်တော်ဒီမှာ1ခွန်ဆိုပြီးတော့ကျွန်တော်တို့မွေးကွက်က3ကွက်ရရှိတယ်ဗျနော်မွေးကွက်3ကွက်အနေနဲ့က1 3ညဟုတ်ပြီနော်ပြီးလို့ရှိရင်ခွန်3ညပြီးလို့ရှိရင်ကျွန်တော်တက်ခွန်ဆိုပြီးတော့3ွက်ရရှိရပါတော့ဒါကကျွန်တော်တို့ဒီတွက်ပြနေကြမွေးကွက် site ပဲပေါ့နော်အဲ့တော့ဒီ site ကကြတော့ကျွန်တော်တက်3ညခွန်3ညတက်ခွန်ဆိုပြီးရရှိတယ်ကျွန်တော်ပို့ပြီးတည်ချအောင်လို့ကျွန်တော်တို့ဂျားထဲမှာဖောက်သွားမှာဆိုလို့ကျွန်တော်နောက်ထပ် site ကိုလည်းကျွန်တော်အရင်အနေနဲ့ထည့်ပေးထားတယ်အဓိကဟာလေးကကြတော့ကျွန်တော်လက်ဆွဲတော်အထီတော့လက်ဆွဲတော်ကြီးတော့မဟုတ်သေးဘူးပေါ့နော်ကျွန်တော်ဒီအပတ်မှာကျွန်တော်မိတ်ဆွေတို့ကိုပြပေးလိုက်တာပေါ့နော်အဲ့တော့ကျွန်တော်ဒီတွေကနေပြီးတော့ထွက်သွားရင်ထွက်သွားနိုင်တယ်မလို့ကျွန်တော်ဒီ site လေးကိုလည်းပြပေးလိုက်တာအဲ့တော့မိတ်ဆွေတို့ကဒီဟာဆိုရင်တော့နည်းနည်းလေးပဲရန်ထိုးပေါ့နော်ဒီ3ကွက်ကိုတော့နည်းနည်းပဲရန်ထိုးပေါ့နော်ဒီ3ကွက်ကကျွန်တော်ဘယ်လိုတွက်ထားလဲပြပေးမယ်ဒီမှာဆိုရင်ကျွန်တော်3963လေးကိုပေါင်းတော့ကျွန်တော်တို့6လေးရရှိပါတယ်အဲ့ဒီက6ရရှိတဲ့6 break ကိုကျွန်တော်တို့ကဒီ3963ဆိုတဲ့ခဏလေး3လုံးနဲ့ပြန်ပြီးတော့တွဲပေးလိုက်တာအဲ့တော့3963ဆိုတဲ့ခဏလေး3လုံးနဲ့ကျွန်တော်တို့ကဒီ6လေးကိုပြန်ရီတွဲလိုက်တဲ့အခါမှာ
ကိုတုံညာ၆တုံးနဲ့ကတ်တော့ကြတော့ကျွန်တော်တုံညာနဲ့ကိုနဲ့ကတ်တော့ကိုတုံညာပေါ့ဗျာပြီးလို့ရှိရင်ကျွန်တော်တို့တုံညာ၆တုံးဆိုတော့၆ကိုကိုနဲ့ပြန်ကတ်တော့ကို၆ပေါ့ဗျာပြီးလို့ရှိရင်တုံညာ၆တုံးဆိုတော့၃ကြံနဲ့၃နဲ့ကိုနဲ့ကတ်တော့ကို၃ပေါ့ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ဒီမွေးကွက်၃ကကို၃ညာပြီးလို့ရှိရင်ဒီကို၃ညာရဲ့ကျွန်တော်တို့ကို၆ရဲ့ကို၃ည
ောက်သွားမှာဆိုလို့ပေါ့နော်ကျွန်တော်အရင်ဒီအပတ်ရဲ့ကျွန်တော်အရင်လွန်ခဲ့တဲ့ပတ်ကဆိုရင်ကျွန်တော်တို့ဒီ3ခွက်ပေးရကျွန်တော်ဟုတ်တယ်3ခွက်ပေးရလားဟုတ်တယ်တော့အဲ့ဒါလည်းကျွန်တော်3ခွက်ပဲပေးရအများနဲ့ကျွန်တော်ထိုးနေကြ3ခွက်ပဲပေးရဆိုတော့အဲ3ခွက်ထဲကျွန်တော်2ခွက်ဟိုကွက်တီဆိုင်ဝင်ခဲ့ရပေါ့နော်အဲ့တော့အရင်ဘက်ကကျတော့ကျွန်တော်နည်းနည်းဖောက်သွားဖြစ်တဲ့အတွက်ဒီဘက်မှာကျွန်တော်တို့မိတ်ဆွေတို့ကမလွဲမသွေမှန်အောင်လို့ကျွန်တော်ဒီ3ခွက်ပါထည့်ပေးလိုက်တာအဲ့တော့ဒီ3ခွက်ကိုကျတော့မိတ်ဆွေတို့ချင့်ချိန်ပြီးတော့ထိုး939 9693ကျတော့ဟိုအများကြီးထိုးစရာမလိုဘောနော်နည်းနည်းလေးပဲချင့်ချိန်ပြီးထိုးပေးမယ်အဲ့တော့ကျွန်တော်ရှေ့မှာပြခဲ့တာကကျတော့ကျွန်တော်139 939 10ဆိုတော့ကျွန်တော်ဒီကဏ္ဍလေးတစ်ချက်ပြန်ရေးပေးမယ်နော်အရှိမပြပေးခဲ့တာကကျတော့139 939ပြီးလို့ရှိရင်10ပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီ6ခွက်ပေါ့ဒီ6ခွက်ကမှကျွန်တော်တို့ဒီမှာ139 939 10ဆိုတော့ရှေ့က3ခွက်ကိုကျတော့နည်းနည်းလေးဟိုကြည့်ချက်ထိုးပေးပေါ့နော်ဒီ3ခွက်ကျတော့အောက်ကကျွန်တော်တို့က939 96တက်ခွန်ကြတော့ကျွန်တော်နည်းနည်းအရန်အနေနဲ့ထိုးပြီးပေါ့နော်အဲ့တော့ဒီတစ်ပတ်ကြာဒီတစ်ပတ်တော့ကတော့ကျွန်တော်မွေးကွက်က6ကွက်ဖြစ်သွားတယ်တက်39 939တက်ခွန်939 9693ဆိုတဲ့6ကွက်ဖြစ်သွားတယ်အဲ့တော့ဒီ6ကွက်ထဲကနေပြီးတော့မိတ်ဆွေတို့ကဒီဘက်မှာတော့ဘယ်နှစိုက်ဘယ်နှစ်ကွက်ဝင်လာမလဲဆိုတော့ကိုတော့ကျွန်တော်တို့ဒီတူဒီထောက်မှာပဲကျွန်တော်သိမယ်ပေါ့နော်အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တွက်ပြပေးခဲ့တာကတော့963ရရှိတဲ့တူဒီမွေးကွက်လေး6ကွက်ကိုကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြပေးခဲ့တာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကျွန်တော် channel လေးကို subscribe မနေရသေးဘူးဆိုတော့ subscribe တရားချက်နှိပ်ပေးပါမယ်။အဲကျွန်တော်ပြောချင်တာကကျွန်တော်ရဲ့ channel မှာကဗီဒီယိုတွေအများကြီးရှိသေးတယ်ပေါ့နော်။အဲကျွန်တော်မွေးကွက်တွေတင်တယ်ပြီးလို့ရှိရင်ကျွန်တော်တို့ 3D တွက်ဆိုင်လေးတွေလည်းတင်တယ်ပြီးတော့ကျွန်တော်တို့ formula လက်တွေလည်းတင်လေ။အစုံပေါ့ဗျာကျွန်တော် channel မှာဆိုရင်ပြီးတော့ကျွန်တော် 2D တွက်နည်းတွေလည်းတင်တယ်ပေါ့နော်။ 2D တွက်နည်းတွေဆိုအများကြီးရှိတယ်ပေါ့နော်။အများကြီးရှိတဲ့တွေကကျွန်တော်ကောင်းတာလေးတွေကျွန်တော်ရွေးပြီးတင်ပေးတယ်။အဲပြီးလို့ရှိရင်ကျွန်တော် channel မှာဆိုရင်တော့ကျွန်တော်နေ့စဉ်ဒီနှစ်ပတ်ဒီစနေပတ်မှာပြာကျွန်တော်တလောက်ဗီဒီယို4ပုတ်တော့နဲ့5ပုတ်တော့အနည်းဆုံးတင်နေပါတော့။ဂျားထဲမှာကျွန်တော်တို့ဒီ formula size လေးတွေတင်တင်နေ။ပြောမွေးခွက်တင်တင်နေ။ကျွန်တော် 3D မတင်တာတော့ကြာပြီ။ 3D အတွက်ကိုကျွန်တော် channel တစ်ခုလုပ်မယ်လို့စဉ်းစားထားလို့ကျွန်တော်မိတ်ဆွေတို့ဒီ channel မှာမတင်ပြရပါတော့။အဲကျွန်တော် channel တစ်လုပ်ပြီးတော့ဟိုတင်ခဲ့လို့ရှိရင်လည်းမိတ်ဆွေတို့အတွက်ကျွန်တော်ဒီဟိုဒီ channel ရဲ့ကျွန်တော် company ပို့မှာ company ပို့ဆိုလို့ကျွန်တော် company ပို့လို့တစ်ချက်ပြမယ်နော်။ company ပို့ဆိုတာဗင်သားလေးကိုမိတ်ဆွေတို့တစ်ချက်ပြပေးမယ်။အဲ့နေရာကိုကျွန်တော်ဒီဗီဒီယိုကျွန်တော်ရဲ့ဒီ channel တက်ဖို့လို့ရှိရင် channel ကိုသွား share ပါအဲ့တော့မိတ်ဆွေကကုမ္ပဏီပို့မှာဟိုကျွန်တော်တော်တော်ကြည့်ပြီပေါ့နော်ကျွန်တော်ပြမယ်ကုမ္ပဏီပို့ဆိုတာပြရလဲဆိုတာအရင်ဆုံးမိတ်ဆွေကကျွန်တော်ရဲ့ channel တွေဝင်လိုက်ဗျာ channel တွေဝင်သွားလို့ရှိရင်ဒီမှာ home ရှိမယ် video ရှိမယ် short ရှိမယ် playlist ရှိမယ်ပြီးလို့ရှိရင်ဒီကုမ္ပဏီပို့ဆိုတာဒီမှာကျွန်တော်ဒီမှာဒီပုံလေးညာလေးရှိတယ်ပေါ့နော်အဲ့နေရာလေးမှာကျွန်တော်ကဒီလိုနှိပ်လိုက်နှိပ်ရတာနဲ့ကျွန်တော်ဒီမှာကျွန်တော်တင်ခဲ့တဲ့ပို့ဖြစ်ဖြစ် video share ထားဖြစ်ဖြစ်ဒီမှာလာပေါ်လိမ့်မယ်အဲ့တော့မိတ်ဆွေကအရင်ပတ်ဒီမှာတင်ခဲ့တဲ့ပတ်ဆိုရင်ကျွန်တော်ဒီမှာဟိုပုံလေးပြန်ထည့်ထားပါတော့ပြီးလို့ရှိရင်ကျွန်တော်ဒီမှာပဲကျွန်တော်ကဗီဒီယိုလာ share ပေးပါကျွန်တော်ရဲ့ဒီ channel အစ်စ်ဖွင့်လို့ရှိရင်ကျွန်တော်ရဲ့ channel အစ်စ်ကဗီဒီယိုလေးကိုဒီမှာလာ share ပေးပါလာ share ပေးလို့ရှိရင်မိတ်ဆွေတို့ကဒီဗီဒီယိုအဲကျွန်တော်ရဲ့ဒီ 3D နောက်ပိုင်းကျွန်တော် 3D မွေးကွက်တွေတို့ဒီမွေးကွက်တွေဖြစ်ဖြစ်ကျွန်တော်အဆင်ပြေတဲ့တင်မယ်ဆိုလို့ရှိရင်ဒီနေရာ company ပို့လေးမှာကျွန်တော်အဲ့ဒီကဗီဒီယိုတွေတင်လိုက်မယ်တင်လိုက်လို့ရှိရင်အဲ့ channel ကိုမိတ်ဆွေတို့သွားပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ဒီ channel ပြီးလို့ရှိရင်ကျွန်တော်အရင်သဘောမြင်တဲ့ဖွင့်တဲ့ channel မျိုးလုပ်ပါပါအဲ့ဒါနောက်ပိုင်းပါပါကျွန်တော်တင်လို့ရှိရင်ကျွန်တော်ဒီကုမ္ပဏီပို့လေးမှာပဲကျွန်တော်မိတ်ဆွေတို့လာပြီးတော့သတင်းလာပေးဦးမယ်เนาะ။ကြည့်ဒီနေ့ပြီးတော့ဒီလောက်ပါပဲ။အားလုံးကိုအထူးထူးကျေးဇူးတင်ပါတယ်။ကျွန်တော်963ကနေပြီးတော့မွေးကွက်တွေကိုမိတ်ဆွေတို့တဲပေါက်ပြီးတော့မိတ်ဆွေတို့เนาะအပတ်စဉ်ကျွန်တော် 2D ပဲဖြစ်ဖြစ် 3D ပဲဖြစ်ဖြစ်မိတ်ဆွေတို့အောင်ပွဲဆင်ပြီးတော့လိုရာခီးကိုအမြန်ဆုံးရောက်နိုင်ကြပါစေခင်ဗျာ။